အားလုံးပဲမင်္ဂလာပါဒီလိုဗီဒီယိုလေးတွေထုတ်ဖို့အတွက်เนาะအတန်ပါတဲ့ဗီဒီယိုလေးတွေထုတ်ဖို့အတွက်ပထမဦးဆုံးအနေနဲ့ကျွန်တော် ChatGPT မှာ prompt တောင်းပါမယ်ChatGPT လို့ရေးပြီးတော့ enter ခောက်ဝင်လိုက်မယ်ဒီထဲကိုဆက်ဝင်လိုက်မယ်ပေါ့เนาะပြီးလို့ရှိရင်ကျွန်တော်ဒီမှာကြိုရေးထားတာလေးရှိတယ်ဒါကဘာလဲဆိုတော့ဒီ Hollywood ရုပ်ရှင်ရုံဒီရုပ်ရှင်တွေလိုမျိုးပေါ့เนาะဒါprompt လေးရေးပေးပေါ့เนาะတကယ်တော့ကိုယ်တိုင်ရေးလဲရတယ်ဒါပေမဲ့ကျွန်တော်ဒါဒီချိန်မှာတော့ဒါ AI ကိုပဲရေးခိုင်းလိုက်တယ်ပြီးလို့ရှိရင်ဒီရေးရတဲ့ scenes လေး၅ခုလောက်ပေါ့เนาะအဲ့လိုမျိုးလေးရေးခိုင်းပြီးတော့ကျွန်တော်ဒီထဲမှာဒီစာလေးကိုရေးပြီးတော့ဒီမြားလေးကိုနှိပ်လိုက်လို့ရှိရင် AI ကကျွန်တော်အတွက်ဒါမျိုး10ခုရေးပေးမှာဖြစ်တယ်ဒီမှာ9ခုစီကျွန်တော်ရေးခိုင်းထားတာဖြစ်တဲ့အတွက်သူက10ခုရေးပေးမှာဖြစ်တယ်အဲ့တော့အဲ့ဒီ10ခုနဲ့ပတ်သက်တာတွေကျွန်တော်တို့ထုတ်သွားမှာဖြစ်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကတော့ဒီမှာရေးထားတာတွေကတော့အများကြီးရှိတယ်ပေါ့နော်အများကြီးရှိတဲ့ထဲမှာကိုကြိုက်တဲ့ဟာတစ်ခုကိုရွေးချယ်လိုက်ကျွန်တော်ကတော့ရှေ့ဆုံးတစ်ခုကိုပဲရွေးချယ်လိုက်မယ်ရွေးချယ်လိုက်ပြီးတော့ဒါကို copy ကူးထားလိုက်မယ်ပေါ့နော် copy ကူးထားလိုက်ပြီးတော့ဒီစာနဲ့ပတ်သက်တဲ့ဗီဒီယိုလေးကိုထုတ်မှာဖြစ်တယ်အဲ့တော့ကျွန်တော်တို့ tab တစ်ခုဖွင့်လိုက်ပြီးတော့ကျွန်တော်ကဘာကိုရှာမှာလဲဆိုတော့အဲ့ဒီ website ရဲ့နာမည်ကဘာလဲဆိုတော့ AI Video Maker ပေါ့နော်ဒီ website လေးပေါ့နော်ပြီးရင် .ai လို့ပါနောက်ကနေရိုက်လိုက်နော်အဲ့ဒီ website လေးတွေကိုကျွန်တော်တို့ဝင်လိုက်ပါအဲ့ဒီ website ကမိတ်ဆွေတို့ဝင်မယ်ဆိုလို့ရှိရင်ဒါရှေ့ဆုံးမှာပေါ်လာတယ်ဝင်မယ်ဆိုလို့ရှိရင်ဒါကသူက sign up လုပ်စရာမလိုဘဲနဲ့လည်းဒါဒီဗီဒီယိုတွေထုတ်လို့ရတယ်เนาะဒါပေမဲ့ sign up လုပ်ပြီးမှထုတ်တာလည်းပိုကောင်းတယ်ပေါ့နော်အဲ့တော့နောက်ပြီးတော့မြန်မာနိုင်ငံကလူတွေသိဖို့အတွက်ကသူကဒီ VPN မပါဘဲနဲ့လည်းသုံးလို့ရနေတယ်ဒါပေမဲ့ VPN ချိတ်လိုက်ပါ VPN ချိတ်လိုက်မှဒါလည်းဒါလွယ်ကူကူနဲ့ဗီဒီယိုတွေကထွက်လာလိမ့်မယ်မဟုတ်လို့ရှိရင်เนาะကြာနေလိမ့်မယ်အဲ့တော့ကျွန်တော်ဒီမှာ VPN လေးချိတ်လိုက်ပါမယ်အဲ့တော့ VPN ချိတ်ပြီးသွားပြီเนาะ VPN မချိတ်ဘဲနဲ့လည်းဝင်လို့ရတယ်ဒါပေမဲ့ VPN ချိတ်ပြီးမှသုံးလိုက်တာကဗီဒီယိုကိုလွယ်ကူကူနဲ့ထုတ်လို့ရတာကိုမိတ်ဆွေတို့တွေ့ရပါလိမ့်မယ်အဲ့တော့ကျွန်တော်ဒီမှာဒီထဲမှာရောက်ပြီဆိုတာနဲ့သူကဒီမှာ image ကနေဗီဒီယိုကိုပြောင်းမလားเนาะအကိုမှရှိတဲ့ပုံလေးကိုဗီဒီယိုကိုပြောင်းမလားဒါမှမဟုတ်စာသားကိုဗီဒီယိုပြောင်းမလားပေါ့เนาะအဲ့တော့ကျွန်တော်တို့လောလောဆယ်စာသားယူလာတာဖြစ်တဲ့အတွက်စာသားလေးကိုကျွန်တော်တို့ဒီထဲမှာစောက ChatGPT ကပေးလိုက်တဲ့စာသားလေးကိုဒီထဲကိုထည့်လိုက်တယ်အဲ့တော့ကျွန်တော်ဒီ advanced ကိုစနေလိုက်ရင်မိတ်ဆွေတို့ဘာတွေတွေ့ရမလဲဆိုတော့ဒီမှာ9စက္ကန့်ပဲရတာကိုတွေ့ရလိမ့်မယ်10စက္ကန့်ရကြင်လို့ရှိရင်မိတ်ဆွေတို့ကဝယ်သုံးရပါလိမ့်မယ်ဗီဒီယိုရဲ့ site ကိုတော့ကျွန်တော်16ကိုပဲရွေးမယ်96ဆိုရင်တော့ download site ပေါ့နော် YouTube short site တွေရမှာဖြစ်တယ်ပြီးလို့ရှိရင်ဒီဗီဒီယိုကဒီပိုကောင်းတဲ့ quality အတွက်ဆိုရင်ကျွန်တော်တို့ကဝယ်သုံးမှသာရလိမ့်မယ်เนาะဒီ free သုံးတာကတော့ကြက်တလောက်ထုတ်ခွင့်ရှိတယ်ဒါပေမဲ့ဘာဖြစ်လဲဆိုတော့quality ကတော့ဝယ်သုံးတာတော့မကောင်းဘူးပြီးရင်ကွာခြားချက်တွေရှိသေးတယ်ကျွန်တော်ပြပါမယ်ပြီးတော့ကျွန်တော်တို့ဒီမှာ create free AI video ကိုနှိပ်လိုက်ပြီးတော့ကျွန်တော်ဗီဒီယိုကိုစတင်ဖန်တီးပါမယ်တခါတည်းကျွန်တော်တို့ဗီဒီယိုထုတ်တဲ့အချိန်မှာတော့ဒီလိုမျိုးလေးတွေ့ရတာမျိုးလေးကြုံရလိမ့်မယ်ဒါဆိုရင်ဒါကျွန်တော်တို့ကစောင့်ပေးရတယ်ဘာလို့လဲဆိုတော့ကျွန်တော်တို့ကလကားသုံးတာဖြစ်တဲ့အတွက်ဗျာရှေ့မှာထုတ်နေတဲ့သူတွေရှိတယ်ဘာညာပေါ့နော်အဲ့လိုမျိုးဆိုရင်လည်းစောင့်ပေးရတာမျိုးတော့ကြုံကြိုက်နိုင်ပါတယ်အဲ့ဒါမျိုးဆိုရင်တော့ခေတ္တစောင့်ရပါလိမ့်မယ်အားသာချက်ကတော့ဒီ website ရဲ့အားသာချက်ကတော့ကြားသလောက်ထုတ်ခွင့်ရှိတယ်နော် unlimited ပေါ့နော်ကြားသလောက်ထုတ်နေလို့ရပါတယ်ဒါပေမဲ့အားနည်းချက်တွေကတော့စောစောကပြောသလို quality တွေခဏဆောင်ရတာမျိုးတွေကတော့ရှိပါတယ်အဲ့တော့ကျွန်တော်တို့ကိုသူကဗီဒီယိုလေးထုတ်ပေးပြီးတော့ထုတ်ပေးသွားတာကိုတွေ့ရပါတယ်ဒီမှာကြည့်လိုက်ပါဒီမဲ့ဒါကျွန်တော်တို့ရေးခဲ့တဲ့စာအတိုင်းပေါ့နော်ဒီလိုမျိုးဗီဒီယိုလေးထုတ်ပေးတယ်ထုတ်ပေးတဲ့ဗီဒီယိုလေးကိုမိတ်ဆွေတို့ကသဘောကျတယ်ဆိုရင်ဒီမှာ download ကိုနှိပ်ရလို့ရှိရင်ကျွန်တော်တို့ရဲ့ set ထဲကိုရောက်လာမှာပဲဖြစ်တယ်အဲ့တော့တခြားပြောစရာရှိတာတွေကဘာလဲဆိုတော့ဒီဗီဒီယိုကအတန်မပါဘူးဗျာအတန်ပါအောင်ကျွန်တော်တို့ကဘယ်လိုလုပ်လို့ရလဲဆိုတော့ဒီမဲ့ add sound to video လုပ်လိုက်တာ ਨੇ ဒီဗီဒီယိုကိုသူနဲ့သက်ဆိုင်တဲ့အတန်ထည့်လို့ရမယ် app scale လုပ်တယ်ဆိုရင်တော့ဒီဗီဒီယိုကိုပို့ပြီးတော့ quality ကောင်းအောင်နေလုပ်လို့ရတယ်ဒါပေမဲ့အဲ့အမျိုးတွေလုပ်ဖို့အတွက်သူကဝယ်သုံးမှရတာကိုတွေ့ရတယ်ကျွန်တော်အခုပြောမှာကတော့ဝယ်မသုံးမနဲ့လည်း free သုံးလို့ရတဲ့တခြားနေရာတွေပြမယ်ပေါ့နော်အဲ့တော့ဒါပေမဲ့သူ့စီမှာဝယ်သုံးရင်ဘယ်လိုရှိလဲကျွန်တော်တစ်ချက်ကြည့်ကြည့်အောင်ပေါ့နော်အဲ့တော့ဗီဒီယိုကို app scale လုပ်တာလည်းသူကနော်ဒီဝယ်သုံးမှရမယ်အတန်ထည့်တာကိုလည်းဝယ်သုံးမှရမယ်ဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်တို့ကသူ့စီကဝယ်သုံးရင်ဘယ်လိုမျိုးလဲဆိုတာကြည့်ကြည့်အောင်သူ့ရဲ့ဈေးနှုန်းကိုဒီမှာ pricing ဆိုတာကိုနှိပ်ပြီးတော့ကျွန်တော်တို့သူ့ရဲ့ဈေးနှုန်းကိုဝင်ကြည့်ကြည့်အောင်ဒါဆိုရင် free နဲ့ကွာခြားချက်တွေကိုတွေ့ရတယ်မယ်အဲ့တော့ကျွန်တော်တို့ကတပတ်စာဝယ်လို့ရတာကိုတွေ့ရလိမ့်မယ်နော်တပတ်စာဝယ်ရမယ်ဆိုရင်သူကဘာလဲဆိုတော့ဒီမဲ့0ပေါ့နော်ကျွန်တော် free သုံးလို့ရှိရင်ကြတော့ကျွန်တော်တို့က9စက္ကန့်ပဲထုတ်လို့ရတယ်ဗီဒီယိုကိုပြီးလို့ရှိရင်အဲ့ဒီဟာက personal use ပေါ့နော်ကိုတယောက်ချင်းစီအတွက်သုံးဖို့ပဲသူကပေးတာဖြစ်တယ်များသောအားဖြင့် AI တွေကအဲ့ဒီလိုပဲဗျာpersonal use အတွက်ပဲပေးကြတာပေါ့နော်အကယ်၍ကိုကျွန်တော်တို့ကဒီတပတ်စာဝယ်သုံးမယ်ဆိုရင်တော့$5လောက်ပဲကြာမယ်$5ဆိုရင်ဒါထားပါဗျာ2000ကျော်ပေါ့နော်အဲ့လိုမျိုးကြာမယ်အဲ့မှာ10စက္ကန့်ဗီဒီယိုရမယ်နော်10စက္ကန့်တပုတ်တိုင်းမှာ10စက္ကန့်ထုတ်လို့ရမယ်အလကားမှာလည်းကြိုက်သလောက်တော့ထုတ်ခွင့်ရှိတယ်เนาะအဲ့တော့ဝယ်တော့ရင်လည်းဒါကြိုက်သလောက်ကတော့ထုတ်ခွင့်ရှိတယ် quality တွေပိုကောင်းလာမယ်ဗီဒီယိုမှာအတန်ထည့်လို့ရမယ်တခါတည်းနဲ့နှစ်ပုတ်ထုတ်တာမျိုးတွေလည်းရမယ်ပြီးလို့ရှိရင်ဒီ
ကိုယ့်ရဲ့ဒီ YouTube တွေ Facebook တွေအတွက်လည်းဒါသူကအသုံးပြုခွင့်ပေးတယ်နော် monetization အတွက်လည်းအသုံးပြုခွင့်ပေးတယ်စသဖြင့်တွေကိုတော့သူကပေးထားတယ်အဲ့တော့အလကားလည်းကြားသလောက်ထုတ်ခွင့်ရှိတယ်ဒီဝယ်တော့ရင်လည်းကြားသလောက်ကတော့ထုတ်ခွင့်ရှိတယ်ဒါပေမဲ့ quality တွေနော်အတန်ထည့်လို့ရတာတွေကတော့မတူတာကိုဒါမိတ်ဆွေတို့တွေ့ရမှာဖြစ်တယ်နော်ဒါသူ့ရဲ့တပတ်စာပေါ့နော်အဲ့ဒါကျန်တာလေးလည်းဆက်ကြည့်လိုက်ပေါ့တကယ်တော့ဒီ website လေးကတန်တာကိုတော့တွေ့ရတယ်ဗျာ2000ကျော်နဲ့ကိုကြားသလောက်ထုတ်ခွင့်ရှိတယ်အတန်တွေပါထည့်လို့ရရဲဆိုတော့လေဒါမစိုးလို့ပြောရမယ်ပေါ့နော်အဲ့တော့ဟုတ်ပြီဒါပေမဲ့ကျွန်တော်တို့ကအခုတော့free နဲ့အတန်ထည့်ကြင်ကြဘယ်လိုလုပ်မလဲပေါ့နော်အဲ့ဒီဗီဒီယိုကိုကျွန်တော် free နဲ့ထည့်မယ်ဆိုရင်ကျွန်တော်ဒီမှာကျွန်တော် YouTube မှာဒီဗီဒီယိုလေးကျွန်တော်လုပ်ခဲ့ဘူးတယ် AI ကိုဗီဒီယိုထုတ်ပြီးတော့စိတ်ကြိုက်အတန်ထည့်သွင်းနည်းဆိုအဲ့ဒီမှာလည်းကျွန်တော်အတန်ထည့်သွင်းတဲ့နည်းတွေကိုကျွန်တော်ပြောခဲ့တယ်နော်အဲ့ဒီထက်ကနည်းတစ်နည်းကိုလည်းကျွန်တော်ဒီနေရာမှာအမြန်လေးပြန်မိတ်ဆက်လိုက်မယ်ဒါကဘာလဲဆိုတော့ Hugging Face MN Audio လို့ရိုက်ပြီးတော့ under ခောက်ဝင်လိုက်ပြီးလို့ရှိရင်ဒီထဲကိုကျွန်တော်ဆက်ဝင်လိုက်ပေါ့နော်အဲ့တော့ကျွန်တော်ကဒီနည်းကတော့ပြပြီးသားဖြစ်တဲ့အတွက်ဒါခဏပဲပြန်มาဖြစ်တယ်နောက်ထပ်တစ်ခုတည်းကျွန်တော်ပြအောင်မယ်ပေါ့နော်အဲ့တော့ကျွန်တော်ဒီထဲကိုရောက်ပြီဆိုရင်ကျွန်တော်စောစောက download လုပ်ခဲ့တဲ့ဗီဒီယိုကိုဒီနေရာမှာထည့်မှာဖြစ်တယ်နှိပ်လိုက်ပြီးတော့ကျွန်တော်စောစောက download လုပ်ခဲ့တဲ့ဒီဗီဒီယိုလေးကိုဒီမှာထည့်လိုက်ပေါ့နော်အဲ့တော့ तू ကဒီ upload ပြည့်သွားပြီဆိုတဲ့အချိန်မှာ तू ကဗျာကျွန်တော်တို့ကဒီမှာ prompt ရေးလို့ရတယ်ဒီဗီဒီယိုကိုဘာအတန်ထည့်ချင်တာလဲဆိုတာကိုကျွန်တော်တို့ဒီမှာရေးလို့ရပါတယ်ဒါပေမဲ့မရေးလဲပြဿနာမရှိဘူးဒီက तू က AI ကသိတယ်ကိုထည့်လိုက်တဲ့ဗီဒီယိုဒီတနက်ပြစ်တန်နေလားเนาะစမ်းကြောင်းရေးစီးစင်းတန်နေလား तू ကဒါမျိုးတွေသိတာဖြစ်တဲ့အတွက်ကိုကဘာမှသူ့ကိုပြောမပြလဲပြဿနာမရှိဘူးအဲ့တော့ဒါက तू ကဒါ upload လုပ်နေတော့ဖြစ်တယ်ပေါ့နော်အဲ့တော့ဒီမှာ तू က upload လုပ်ပြီးသွားပြီ upload လုပ်ပြီးသွားတဲ့အချိန်ကျမှမိတ်ဆွေတို့ကဒီ submit ဆိုတာကိုနှိပ်လိုက်ပါဒါဆိုရင် तू ကစတင်ပြီးတော့ဖန်တီးပေးမှာဖြစ်တယ်နော် submit နှိပ်ပြီးဆိုတာနဲ့ဒီဘက်မှာစပြီးတော့အဲ့ဒီဗီဒီယိုကိုအတန်ထည့်ပေးနေပြီဖြစ်ပါတယ်နော်အဲ့တော့ဒါကဗီဒီယိုကတိုတဲ့အတွက်တိတ်ကြမှာမဟုတ်ဘူးနော်တိတ်မကြခင်မှာပဲအတန်ထည့်ပြီးသွားပြီအဲ့တော့မိတ်ဆွေတို့ကြည့်ချင်ရင်ဒီမှာဒါလေးကိုနှိပ်လိုက်ကြည့်လိုက်ဒီရင်ကြီးပြန်နေတဲ့အတန်ကိုထည့်ပေးထားတာကိုမိတ်ဆွေတို့တွေ့ရမှာဖြစ်တယ်နော်မိုက်တယ်ဒီအတန်လေးသူဗီဒီယိုနဲ့သက်ဆိုင်တဲ့အတန်ကိုသူ့ဘာသာသူထည့်ပေးသွားတာနော်အဲ့တော့ကျွန်တော်တို့ကဒါလေးကို download လုပ်လိုက်တယ်ဆိုရင်လည်းဒီမှာညာဘက်တောက်မှာမြားလေးရှိတယ်သူ့ကို download လုပ်လိုက်လို့ရတယ်နော်ဒါကတနည်းပေါ့နော်အဲ့တော့နောက်ထပ်တနည်းကတော့အဲ့လောက်တော့မကောင်းဘူးဒီ website ကတော့ရှင်းရှင်းပြောရင်အကောင်းဆုံးပဲပေါ့နော်အဲ့တော့ကျွန်တော်တို့ကနောက်ထပ်တနည်းကတော့ဘာလဲဆိုတော့အကောင်းဆုံးဆိုချက်ချင်းထည့်ပေးလို့ auto ထည့်ပေးလို့ကောင်းတယ်ပြောနောက်ထပ်တစ်ခုကတော့ဘာလဲဆိုတော့နော်freepik ဆိုတဲ့ website ရှိတယ်အဲ့ဒီ website ထဲမှာလည်းကျွန်တော်တို့က free ထုတ်ခွင့်ရှိတာလေးရှိတယ်အဲ့ဒီ freepik ထဲကိုဝင်လိုက်ပါထပ်ပြီးတော့ဒီပေါ်လာတဲ့ link ထဲကိုဆက်ဝင်လိုက်ပေါ့နော်အဲ့ဒီမှာလည်းကိုလိုချင်တဲ့အတန်တွေကိုတစ်နေ့ကို3ဖို့လောက် free ထုတ်ခွင့်ပေးထားတယ်အဲ့တော့ကျွန်တော်တို့ကဒီထဲကိုရောက်ပြီဆိုလို့ရှိရင်ဘယ်မှာသွားရလဲဆိုတော့တဲ့အဲ့တော့ဒီမှာကဗီဒီယိုတွေလည်းထုတ်လို့ရတာဆိုကျွန်တော်ရှောက်ထုတ်ခဲ့တဲ့ဗီဒီယိုတွေကိုဒီမှာတွေ့ရလိမ့်မယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကဒီထဲကိုရောက်ပြီဆိုလို့ရှိရင်ဘယ်နေရာမှာလဲဆိုတော့ဒီမှာဗျဒီမှာဗီဒီယိုတွေလည်းထုတ်လို့ရရနော်အဲ့တော့ဒီထဲကိုရောက်ပြီဆို AI တွေဒီနေရာလေးပေါ့နော်ဒီနေရာလေးကိုနှိပ်လိုက်ပါနှိပ်လိုက်လို့ရှိရင်ကျွန်တော်တို့ကအမှန်တကယ်တော့ဒီဘက်မှာပေါ်နေပြီဗျကျွန်တော်ကသေချာမကြည့်လိုက်လို့နော်အဲ့တော့ထားပါတော့ AI နဲ့ကိုဝင်လိုက်တယ်ဝင်လိုက်ပြီလို့ရှိရင်လည်းဒီမှာ CMO ဆိုတာရှိရဗျအဲ CMO ဆိုတာဆက်နေလိုက်မှာရှိသမျှ AI တွေအကုန်ပေါ်လာလိမ့်မယ်အဲ့တော့ဒီထဲမှာဒါမိတ်ဆွေတို့ကြည့်လိုက်ပါအများကြီးပါတာကိုတွေ့ရလိမ့်မယ်နော်ကိုဖန်တီးခွင့်ရတာတွေအများကြီးရှိတယ်အဲ့ဒီထဲကမှကျွန်တော်တို့ကဒီနေရာလေးကိုယူလိုက်ပါ AI sound effect ဆိုတဲ့နေရာလေးရှိတယ်အဲ့ဒီထဲကိုဝင်လိုက်ပါအဲ့ဒါဆိုရင်ကျွန်တော်တို့ကဒီမှာဒီနေရာလေးမှာကျွန်တော်တို့ကအတန်တွေကျွန်တော်တို့ free ထုတ်ခွင့်ရှိပြီဒီမှာကျွန်တော်ထုတ်ထားတဲ့အတန်တွေဥပမာကျွန်တော်ပြမယ်နော်ဒါဆိုရင်ဒါအကောင်ကြီးပြန်နေတဲ့အတန်ကိုကျွန်တော်ထုတ်ထားတာကျွန်တော်ရဲ့ဗီဒီယိုတွေကတပုတ်ကိုပေါ့နော်အဲ့တော့ထားပါတော့ကျွန်တော်ပြမယ်ကျွန်တော်တို့ရဲ့ဒီဗီဒီယိုကစမ်းကြောင်းရေတခွန်လေးစီးစင်းနေတဲ့အတန်ထားပါတော့နော်အဲ့လိုသူမျိုးဆိုကျွန်တော်ကဘာလုပ်လို့ရလဲဆိုတော့ waterfall ပေါ့နော်ရေတခွန်ကြီးကရေတခွန်စီးစင်းနေတယ်အဲ့လိုမျိုးအတန်ထုတ်ပါလို့လုပ်လိုက်ပြီးတော့ကျွန်တော် generate နေလိုက်မယ်ဆိုဒါမျိုးလေး तू က၄ဘုတ်ထုတ်ပြီးမှဖြစ်တယ်နော်အဲ့တော့ကျွန်တော်ကအမှန်တကယ်တော့ဒီနေ့ကစမ်းခဲ့ပြီးသားပါနော်ဒီမှာဒါကိုတမင်သက်ပြန်ရေးလိုက်မိတယ်တကယ်တော့တနက်တန်နေပါစမ်းကြည့်လိုက်ရမှာအဲ့တော့ဒီမှာကြည့်လိုက်နော်ဒါဆိုကိုယ့်ရဲ့ဗီဒီယိုမှာဒါကိုယ့်ရဲ့ဗီဒီယိုကနော်ဒါရေတခွန်းတန်းဆိုဒီလိုမျိုးတွေထုတ်ရမယ်ပေါ့အဲ့မှာ gun ပေါ့နော်ထားပါတော့နော်AK47 ဆိုတဲ့တနက်ရှိတယ်ဗျာနော်AK47 gun sound ပေါ့နော် AK47 တနက်ပြစ်တဲ့အတန်นี่နော်အဲ့လိုမျိုးဆိုရင်လည်းကျွန်တော်တို့ဘယ်လိုရမလဲကျွန်တော်တစ်ချက်ကြည့်အောင်သူကတနက်တန်လည်းထုတ်တော့ပြီးတော့ပါတယ်အဲ့တော့ကျွန်တော်တို့ကအဲ့လိုမျိုးအတန်လေးတွေထုတ်မယ်အဲ့ဒီအတန်ကို download လုပ်မယ်ပြီးလို့ရှိရင်အဲ့ဒီအတန်နဲ့ကိုယ့်ရဲ့ဗီဒီယိုနဲ့ကိုပေါင်းလိုက်လို့ရပါတယ်ဒါမျိုးလေးပေါ့နော်ဒါကတနက်တန်အစသဖြင့်လေးတွေကျွန်တော်ထည့်သွားလို့ရတယ်ဟုတ်ပါပြီဒီလောက်ဆိုရင်တော့ရတော့ပြီထင်ပါလေဒီဗီဒီယိုကတော့ဒီလောက်ပါပဲဗျာ